August lah tu kita ni apa? Kita ni apa? Ini apa? Light show ni apa? Alu mungkin apa? Jadi beberapa muka kueli wajib mari. Alu mungkin apa? Tiga alu. Tiga kalau di ni ya, fokus lah laku mah. Kalau dah nuriah di konsum lagi, mana pihon saya dah, dia awen sang sang uka lagu jawab. Sang sang ubi lo, sang tuan dia jawab ibu. Mana yang mah cara mudah ini bersih pada dia. Jadi itu tempat pengajian nomor dua buat. Kalau alam mengelapa, pihak di ni yang mau ni video mau pupuk licane, jadi sepo. Tapi cara seli sangat secau, nasi elok sih kau. Kalau jono juga. ท่านนั่นเสียยูเกาเวยท่านนั่นเสียยูเกาเวยตอนนั้นท่านรู้เลยพี่เดลี่ยูเกาเวยยาเลดีทั่วเลยแค่จ้ารอตอนนั้นท่านก็ยูเกาเวยอันนั้นกูเรียกมาแต่ยาเลยยูเกาเวยสูยูเกาเวยมาแต่งเองไม่เป็นเกณฑ์เลยจูบีโอราบิดาตัวยันท่านเลยยูเกาเวยไม่เกี่ยวกับว่าช่วงจูการท่านเลยตัวผมเกณฑ์ตัวช่วงเนี่ยแค่จ้ารอจริงๆที่ตัวยูเกาเวยมาแต่ยาบาบุไม่คู่บาร์เลยไม่เล่นบาร์เลยสูบีโอต่อช่วงสูสวยแล้ว Ia ni mah, cuci api ni mah tuh esok ni ka, meja mah meja ni le, meja luka apa, ni mana yang baru tu cang saya siapa ni cuma, terus dia meja tu ada mana mahu suruh dia, tiga sosuai rolah ni, jadi rumah tu dia tahu tak jahat hari suruh dia sosuai ro, ini sosuai jadi mana, ini sosuai jadi, yang suruh jadi kan ini biro, kain suai biro. Tamra lawan Asia tamra jia le, di tahu tadi ya mepuar le melibar le solo tu yang citer kan ni le tu kita di jia le tu sekarang yang ini ti yang ni jalan. Kalau ni be Amerika ni yang mana ni buat ni lah. Kalau jadi aku tu sesuai jenis sesuai le tu di mula acel ni biar le tu luar acel ni biar le tu biar bari. Anak susu yang kaya ada juga, tapi meja yang sahur ada juga. Kau dekat jauh tu abili, ati dia tu abili. Reputation lu korang, different lu kaya ada korang, different mention lu. Tapi uli lu yang pure dia tu ada korang. So jaro, aku tu pilih be, jika boleh ni buat muat ini ti, ini tamra hong, orang tuan kali, meku barai, meli barai, dia ni ti pure ni rumah. Kalau sosial kaya ada juga, terus titi saja nama ini sosial kaya ada juga. Mewah tu juga, tami bah, mene, tami ne bah. Rudi guru yang dia terde sosial ada. Adi ceri gua cik kami, orang juga boleh mati awu supi orang lah. Kalau adi mewah tu juga, kini federasi ayu mah, terasa sosial. Terus. Mama mereka mesos suai barai, meku barai, meli ni sura mama mereka mau, tapi piamune dia suai nak ni. Enam Februari dia yoma dia si mungkin lode, lode, jono biar dulu be. Kayi mara dia outsi yang seni seni le, kayi mara seni siya di ne, dia bu dia kuen seni le, lola de dia kuen seni le, ni ada de dia kuen le seni le kajaro, pi sin jaro lah. Di sini ada kajaro, nampu di sesuai le di New York New York muka, ini cuma tempat donan tuan yang sini, kita Rudy Guriani ka, di bawah dia yang aku bawah dia macam jauh ni dia sesuai aku,
ပြဖြည့်ရှင်းမှာပေါ့သူဖြည့်ရှင်းမှုနဲ့ဒီဘက်ကတည်းဒီဘက်ကတရားဆွဲတဲ့လူရဲ့ဖြည့်ရှင်းချက်တွေအားလုံးမှာတရားရုံးမှာကြားနာပြီးတဲ့အခါမှာမနေ့ကဆုံးဖြတ်ချက်ကြားတယ်ဆုံးဖြတ်ချက်ကဘာလဲဆိုတော့တရားဆွဲတဲ့အဆွတ်ဆွဲခံရတဲ့မဲခိုးပါတယ်မဲလိန်ပါတယ်လို့အဆွတ်ဆွဲခံရတဲ့မဲယုံဝန်တန်းတာမီ2ယောက်ကိုတရားရုံးကအနိုင်ပေးလိုက်ပြီအဲ့ဒီဆွတ်ဆွဲတဲ့အသေးဖြတ်မှုနဲ့ဆွတ်ဆွဲတဲ့ဆွတ်ဆွဲခံရတဲ့နော်သူတို့ကလည်းမဲခိုးပါတို့ဆွတ်ဆွဲတဲ့ဒီကူလီယာနီကိုရှေ့နေကြီးကူလီယာနီကို liability မင်းမှာတာဝန်ရှိတယ်မင်းဒီသူများတွေကိုမပန်မကန်ဆွတ်ဆွဲတယ်သူတို့တုံးတိတ်ကကြာသွားတယ်ဆိုတဲ့အတွက် liability ဆိုပြီးတော့သူကိုအမိတ်ချလိုက်ပြီးတော့ယောကြီးပေးဖို့အမိတ်ချလိုက်တယ်ယောကြီးကတော့ဘယ်လောက်ပေးရမလဲဆိုတော့မသိသေးပါဘူးအတော့ဆွဆွဲခံရတဲ့လူကတည်ပြတ်သွားပြီလေ။ကိုသိခကြာသွားပြီလေ။ဒီနေ့ကြည့်လေသူတို့ဒီဒီသမရတော်နဲ့ထွက်နေဒီမက်ကမုတ်ရှာမှုကဒီကိစ္စကိုတစ်ချိန်လုံးဆွဆွဲနေတာလေ။သူတို့မီဒီယာတွေမှာတစ်ချိန်လုံးပြောနေတာ။အဲ့တော့တရားရုံးမှာဖြည့်ရှင်းတဲ့ခါကျတော့သူတို့ရှုံသွားတယ်။ဒီဘက်ကဆွဆွဲခံရတဲ့အမျိုးသမီးကနိုင်ရပါတယ်။ဆိုလိုချင်တာကမဲကိုတာမရှိဘူးမဲလိတာမရှိဘူး။မတရားဆွဆွဲတယ်။အဲ့ဒီတော့ကြိုကြီးရပါဘူးဘယ်လောက်လဲတော့မသိသေးပါဘူးအဲ့တော့အမေရိကန်လိုဒီမိုကရေစီခိုင်မာနေတဲ့နိုင်ငံ Facebook အခြေခံဥပဒေ250ရှိတဲ့နိုင်ငံတရားစီရင်စနစ်တွေဒီလောက်ရှိတဲ့နိုင်ငံမှာတော့ဒီလိုဆွဆွဲမှုဖြစ်လာရင်တရားရုံးရောက်ဖို့တရားခွင်ရောက်ဖို့စုံစမ်းစစ်ဆေးဖို့အခုဆိုရင်2020ကယူကောက်ပွဲဆိုရင်အခုဆိုရင်2023ရောက်နေပြီ။နှစ်နှစ်ခွဲ3နှစ်ဒီပါကြာပါတယ်။အမှန်တရားတကူပေါ်ထုတ်ဖို့။ဒါတော့ဒီတရားစီရင်စေစုံစမ်းဖော်ထုတ်နိုင်တဲ့အနေအထားတွေအများကြီးရှိတယ်။တရားခွင်မျှတတဲ့တရားခွင်ရှိတယ်။ခိုင်မာတဲ့တရားခွင်ရှိတယ်။လွတ်လပ်တဲ့တရားခွင်ရှိတယ်။လွတ်လပ်စွာလူတိုင်းလည်းခြောက်လျက်ခွင်ရှိတယ်။ခိုင်မာတဲ့အုပ်ချုပ်ရေးရန်တရားရှိနေတယ်။ဥပဒေစိုးမိုးမှုရှိတယ်နိုင်ငံမှာတော့ဒါလို့ဆွဆွဲကြတဲ့ဖြစ်လာရင်ဖြည့်ရှင်းဖို့အတွက်နှစ်နှစ်ခွဲသုံးနှစ်အချိန်ယူရတာအဲ့တော့ဥပဒေအရဆွဆွဲခံရတဲ့လူကသူတို့မဲယုံမှလုပ်ပြီးမဲမလိမ့်ပေးပဲနဲ့မဲလိမ့်မှတော့ဆွဆွဲခံရတာလေအဲ့တော့သူတို့မှပြန်ပြီးတရားဆွဲခွင့်ရှိတယ်သူတို့ဥနိုင်ရတယ်ဟုတ်မှမဟုတ်တာဒါဆိုရင်လည်းမြန်မာနိုင်ငံမှာမဲခိုးပါတယ်မဲလိမ့်ပါလို့ဆွဆွဲပြီးနိုင်ငံတော်အာဏာကိုတရားတိုက်ယူလာတဲ့လူတွေကိုအေးမဲယုံမှရှိတယ်မဲယုံမှရှိတယ်မဲယုံလူသားတွေကအခုလိုမျိုးတရားဆွဲခွင့်ပေးသလားဖြည့်ရွှေ့ခွင့်ပေးသလားအဲ့ဒီတရားဆွဲမယ်ဆိုရင်လည်းအဲ့ဒါကိုမျှတတဲ့တရားယုံရှိသလားသက်သေအထောက်အထားတွေခိုင်ခိုင်မာမာစစ်ဆေးနိုင်တဲ့အနေအထားရှိသလားအဲ့တော့အဲ့လိုအနေထားတွေမရှိဘဲနဲ့တစ်ဖက်သက်ကြီးဆွဆွဲနေပြီးတော့တစ်ဖက်သက်ကြီးအာဏာကိုလူယူထားပြီးတော့တစ်ဖက်သက်ကြီးပြောဆိုနေကြမယ်ဆိုရင်အဲ့ဒါသည်မြတ်တဲ့အဖြစ်အမှန်တရားဆိုတော့ပေါ်ထွက်ဖို့မရှိတာအဲ့တော့အခုအမေရိကန်နိုင်ငံမှာဖြစ်ပေါ်သွားတဲ့အမှန်တရားဒါကတော့တရားစီရင်စနစ်ကိုအသုံးချတယ်လို့ကပ်ပြီးပြောတယ်ဆိုရင်တော့လည်းမတတ်နိုင်ဘူးဒါအမေရိကန်နိုင်ငံနဲ့ကမ္ဘာပေါ်မှာအကောင်ဆုံးတရားစီရင်စနစ်နဲ့တရားယုံကြည်ဥပဒေစိုးမိုးမှုရှိတဲ့နိုင်ငံအဲ့တော့အမေရိကန်နိုင်ငံမှာဥပဒေချိုးပေါက်တာနဲ့ဘလို့အရေးယူလဲဆိုတာအမေရိကန်နိုင်ငံသားတွေကောင်းကောင်းသိတဲ့နိုင်ငံမှာအတရားရုပ်ကနိုင်ငံရေးပါတယ်လို့ပြောတယ်ဆိုတော့ဒါတော့ဘာမှကျွန်တော်တို့အဆက်ပြောစရာမရှိဘူး။ဒါပေမဲ့အပန်တရားဆိုတာဘယ်တရားဆုံးဖြတ်လဲတရားရုံးကဆုံးဖြတ်တယ်။ကြောက်ကြတာကဆွဆွဲတာကသမရနဲ့အဲ့ဒီချိန်ကသမရနဲ့သမရရဲ့ရှေ့နေတဲ့သမရယုံအဖွဲ့အင်ပြူတော်ကဆွဆွဲတာ။သူကဂျော်ဂျီယာပြည်နယ်ရဲ့မြို့နယ်တစ်ခုရဲ့ဒီရက်ွက်ယုံတယုံရဲ့မဲစီပဲရှိတယ်မဲယုံဝန်တမ်းပဲရှိတယ်အဲ့တော့ရာတူးချင်းအချိန်ခံပါကြည့်အရာနဲ့ဒါကဘလို့မှလုံးရဘူးအတော့မလားအတော့ဆိုလိုချင်တာကဘလို့မှလုံးလို့မရဘူးလေအဲ့တော့ဒါလို့ကွာဟမှုဒါတော့ကြီးမားတဲ့ကွာဟမှုကြီးဘူးကျွန်တော်တို့ကတာမန်အနေထားမှာဆိုရင်ဘယ်လိုမှမဖြစ်နိုင်ဘူးလေဒါပေမဲ့
ဒီနေ့အမေရိကန်နိုင်ငံမှာအမှန်တရားပေါ်တယ်။ဘာဖြစ်လို့ဟုတ်မှမဟုတ်တာဘူး။အဲ့တော့မဟုတ်ပေနဲ့တစ်ဖက်သက်ဆွဆွဲခံရတဲ့လူကသူအသေးပြက်တယ်လေ။ဆွဆွဲခံရတဲ့သူသိခါကြသွားပြီလေ။ကိုသိခါကြသွားပြီ။သူ့မှာပြန်လည်တရားဆွဲပိုင်ခွင့်ရှိရမယ်။အဲ့ဒါကိုလေပြည်တော်စုတရားရုံးကနေလက်ခံပြီးကျင်းပပြီးတော့ဟိုဘက်ကဆွဆွဲတဲ့လူကအချက်လက်ပြလေ။အဲ့ဒီမဲယုံအတွက်ပဲပြောရမှာလေ။တခြားမဲယုံတွေလာမပြောနဲ့လေ။ तू ကဒီမဲယုံမှာပဲလို့လူတာလေ။ตัวแม้ยีได้เนี่ยมาแม้เหล่งบาระแม้คู่บาระหลูตัวก็ပြောတာကိုအဲ့တော့အဖြေကပါလဲဆိုတော့အမှန်တရားဆိုတာဘယ်သူကဆုံးဖြတ်မှာအဲ့တော့အဲ့ဒီအမှန်တရားကိုဆုံးဖြတ်နိုင်တယ်တရားစီရင်စနစ်မရှိတဲ့အခုလိုစက်ကူမက်ကူပြည်တွင်းစစ်ဖြစ်တဲ့ကာလမှာဆွဆွဲကြပြီဆိုပါစို့ဘယ်လိုလုပ်ကြမလဲဆွဆွဲပဲကျွန်တော်ဒီသူတို့ကုမ္ပဏီတစ်ခုပါထင်နေပါတယ်တယ်လီဖုန်းပြင်တဲ့ကုမ္ပဏီတစ်ခုရဲ့သူတို့ဆွဆွဲမှုတွေနဲ့ပြဿနာတက်တဲ့ကိစ္စကိုသူတို့သတင်းစာရှင်းလင်းပွဲလုပ်နေတာကျွန်တော်ကြားလိုက်ရတယ်တွေ့လိုက်ရတယ်အဲ့မှာသူတို့ကတော့နောက်ဆုံးကမ္ဘာရွေးစကန်မှာအမှုဖွင့်တာတို့မဖွင့်တာတို့အများကြီးပေါ်သူတို့ပြောနေကြတယ်အမေမသူပြောရတဲ့ကြားထဲမှာဒီဘဝမကြတဲ့တစ်ချက်ကပေါ့နော်ဥပမာဦးကျွန်တော်နှိုင်းရှင်ပြခြင်းလာ तू ကအဲ့ဒီဝန်တန်းကိုအကျင့်ပြက်ဝန်တန်းဆိုပြီးတော့ပုတ်ချတယ်ပြီးတော့အဲ့ဝန်တန်းကိုလည်းချက်ချင်းထုတ်လိုက်ပြီဆိုပြီးပြောတယ်အဲ့ဒီဝန်တန်းကဟို3လအစံခန့်ကာလမှာပဲဖေဖော်ဝါရီလမှာခန့်တယ်မေလမှာမှာပါမင်းနဲ့ဖြစ်တယ်ပြည်ပြဒနာတက်တာဂျွန်လမှာဖြစ်တယ်ဆိုတော့အကျင့်ပြက်ဝန်တန်းပါညာဆိုပြီးတော့ပြောချင်တာကဝန်ထမ်းကိုပဲထိုးချတယ်ကုမ္ပဏီလေးတော့တောင်းပန်တယ်ဒါပေမဲ့သူတို့ကုမ္ပဏီเจ้าမဝန်ထမ်းเจ้าဖြစ်တယ်ဆိုပြီးပြောရတဲ့နေရာမှာကျွန်တော်ခေါင်းထဲမှာပေါ်လာတယ်ဖြတ်ကနေပေါ်လာတဲ့အတွေးက UK နိုင်ငံမှာဆိုရင်အမေရိကန်နိုင်ငံမှာဆိုရင်ဝန်ထမ်းကိုထိုးချလို့မရဘူးလေကုမ္ပဏီတောင်းရောပါလေဝန်ထမ်းကအကျင့်ပဲပြက်ပြက်မပြက်ပြက်ဝန်ထမ်းအကျင့်ပြက်ခြင်းဒီကုမ္ပဏီအကျင့်ပြက်ခြင်းပဲလေဝန်ထမ်းတူးချင်းနဲ့ကုမ္ပဏီနဲ့ကိုကျွန်တော်တို့ကခွဲခြားလို့မရဘူးအဲ့တောင်းဝန်ယူမှုလေအဲ့မဲ့သူသတင်းစာရှင်းလင်းပွဲမှာပြောရတာဝန်တန်းကိုပဲထိုးချပြီးပြောရတယ်သူတို့ရေးကြည့်လိုက်ပြီးဖြစ်တယ်ဒါကြောင့်သူတို့အဲ့ဒီဝန်တန်းကြောင့်သူတို့တောင်းပန်တယ်လို့တော့ပြောတယ်ဒါပေမဲ့ကုမ္ပဏီအနေနဲ့တာဝန်ယူပြီးပြောရမှာလေပြတော့သူတို့တရားစီရင်စနစ်နဲ့သူတို့ရဲစခန်းကိုအမှုဖွင့်တယ်ပြောတော့ဗောနိနာတဲ့မိန်းကလေးကအမှုမဖွင့်တဲ့အတွက်သူတို့ကအမှုဖွင့်ရခဲ့တဲ့ရေကဘာဖြစ်တယ်ညာဖြစ်တယ်နောက်ဆိုသူကိုးကားတဲ့ရဲစခန်းတွေတရားရုံးတွေကမြန်မာပြည်မှာဥကျွန်တော်ပြောတယ်မမျှတာတဲ့တရားရုံးတွေမမျှတာတဲ့နေရာတွေလीအဲ့တော့ကျွန်တော်တို့တာမန်အနေနဲ့နားထောင်လိုက်ရင်အော်အကျင့်ပြက်ဝန်ထမ်းအသုံးမကျလို့သူ့ရဲစခန်းမှာကုမ္ပဏီတွေပဲအမှုဖွင့်နေ။ဘာညာကွိကွာတာသူပြန်ပြောနေတာကျွန်တော်။ဒါပေမဲ့အဲ့ဒါကနောက်မှသူဖွင့်ရမှာလောလောဆယ်ကဖြစ်ဖြစ်သွားတဲ့ကိစ္စကိုသူကကုမ္ပဏီအနေနဲ့တာဝန်ယူရမှာလေ။အဲ့တော့နည်းနည်းလေးကွဲလွဲမှုရှိနေတာကိုဆိုလိုချင်တာ။ပြီးတော့သူကိုးကားနေတဲ့ရဲစခန်းသူကိုးကားနေတဲ့တရားရုံးကလေမြန်မာနိုင်ငံမှာအခုလိုစစ်အာဏာရှင်လက်ထက်မှာဘယ်ရဲစခန်းကမျက်မျက်တတာဆက်ဆံတာရှိလို့လဲ။စေအာနာရှင်တွေလက်ပါစီတွေမတရားလုပ်နေတဲ့ရဲစခန်းစေအာနာရှင်တွေလက်ပါစီတွေမတရားလုပ်နေတဲ့တရားရုံးကိုသူကိုးကားနေတာအဲ့တော့အရာကစဉ်းစားစရာပေါ့အခုဒီရေကောက်ဝဲကိစ္စလည်းဒီတိုင်းပဲလေမဲခုတ်တဲ့မိန်လေးနေဆိုပြီးဟုတ်ကဲ့မဟုတ်တဲ့လူကပြန်လည်တရားစွဲခွင့်ရှိသလားအဲ့ဒါကိုလည်းမှန်မှန်ကန်ကန်ဖြေရှင်းနိုင်နေရှိသလားပြောချင်တာဒီစေအာနာရှင်တွေလက်ထက်မှာဘာမှအမှန်တရားဆိုတော့ပေါ်လာစရာမှမရှိတာအခုလူကြီးမျိုးတို့အားလုံးသိတယ်မြန်မာနိုင်ငံမှာရှိတဲ့ဒီစစ်အာဏာရှင်တွေလက်ပါစီရဲစခန်းတွေကဘယ်တော့မှမျက်မျက်တတာလုပ်ပေးတာရှိဘူးလို့လဲဘယ်တော့မှဒီတရားရုံးတွေကမျက်မျက်တတာလုပ်ပေးတာရှိတယ်လို့လဲငွေများငွေနိုင်တရားနောက်ပြီးတော့ဟိုဒီယာတူးရှိတဲ့လူအဆက်အသွယ်ရှိတဲ့လူကနိုင်တဲ့ခေတ်ကြီးအာဏာရှိတဲ့လူနိုင်တဲ့ခေတ်ကြီးမှာပြီးတော့ကွန်မြူနတီတွေကပြောဆိုဆက်ဆံပုံတွေကလည်းအကျင့်ပြက်ဝန်တန်းဆိုတာကိုအသုံးချပြီးအကျင့်ပြက်ဝန်တန်းပြောလို့မရဘူးလေကွန်မြူနတီကတာဝန်ယူရမှာလေကုမ္ပဏီနေနဲ့တောင်းပန်ရမှာကုမ္ပဏီနေနဲ့ပဲပြောရမှာပြီးမှဝန်ထမ်းနဲ့သူနဲ့ကိစ္စသူတို့ရဲ့ personal ကိစ္စပြီးမှဝန်ထမ်းကိစ္စရအရေးယူတာဒါနောက်တစ်ခုအဲ့တော့ဆွဆွဲကြပြီပြောဆိုကြပြီဆိုရင်ဘယ်လိုစစ်ဖြစ်နေတဲ့နေရာဗျာစကိုင်းလိုနေရာမျိုးမကွေးလိုနေရာမျိုးကရင်လိုနေရာမျိုးကရင်နီလိုနေရာမျိုးရန်ကုန်လိုမန္တလေးလိုနေရာမျိုးဘယ်တရားရုံးကိုကျွန်တော်တို့ကကိုးကားပြီးမှန်ဤမှားဤကိုဖြေရှင်းကြမှာအလုံးအပြန်စိတ်ဝင်စားစရာကောင်းတယ်အဲ့တော့
ကျွန်တော်တို့ကစစ်အာဏာရှင်ကိုလည်းမကြိုက်ဘူးပြောသေးတယ်။အချိန်တိုင်းစစ်အာဏာရှင်ရဲ့ရဲစခန်းနဲ့စစ်အာဏာရှင်ရဲ့တရားရုံးတွေကိုကိုးကပြီးဖြည့်ရှင်းနေကြဒါကကိုမှန်ရဲ့လား။အဲ့တော့စစ်အာဏာရှင်ကိုလည်းမကြိုက်ဘူးပြောတယ်။စစ်အာဏာရှင်ရဲ့တရားရုံးတွေမှာဥသွားပြီးတော့အမှုတွေလုပ်၊တရားမမှုတွေ၊တရားမခံမှုတွေလုပ်နေတာကိုမှန်ရဲ့လား။ကျွန်တော်တို့ကအခုမြန်မာနိုင်ငံမှာအမှန်တရားမရှိတဲ့ကိစ္စနာတွေအဲ့ဒီရဲစခန်းနဲ့အဲ့ဒီကနတော့အုတ်ချုပ်ရရရဲတွေနဲ့အုတ်ချုပ်ရဒီတရားရေးမှန်တိုင်ကမမှန်ကန်လို့မြန်မာနိုင်ငံမှာအခုအမှန်တရားဘယ်သူမှလုပ်လို့မရဘူးဖြစ်နေတာအဲ့တော့လက်ရှိအနေထားမှာအဲ့ဒီတရားရုံးတွေရဲစခန်းတွေကိုကိုးကားပြီးပြောဆိုနေကြတာကိုယ့်ရဲ့နင့်နာချက်အရပြန်တရားဆွဲလို့ရမရကိုယ့်ကိုဆွဆွဲတဲ့လူကိုဥပမာသတင်းစာရှင်းလင်းပေါ်မှာ तू ကဆွဆွဲတယ်သူ့ကိုတရားပြန်ဆွဲလို့ရရမှာလေပြောချင်တာကမမမကန်အချက်ချပြောငါအစိုးရပဲငါသမရပဲငါပြောရေးဆိုခွင့်ရှိသူပဲငါညှို့မှုပဲညှို့ကြုတ်ပဲဝန်ကြီးပဲဆိုပြီးပြောချင်တာပြောပြီးတော့နိုင်ငံသားမှာပြန်လဲတရားစွဲခွင့်ပဲခွင့်အဲ့ဒီတရားစွဲတဲ့အခါမှာလေအဲ့ဒီတရားစွဲဆိုမှုကိုဖြည့်ရှင်းပေးနိုင်တော့မျှတတဲ့တရားခွင့်မျှတတဲ့တရားသူကြီးတွေရွှေနေကြုတ်တရားခွင့်တွေစုံစမ်းစစ်ဆေးမှုတွေဂျူဒီလူကြီးတွေရှိမရှိအများကြီးပြောစရာရှိတယ်အဲ့တော့အဲ့လိုအနေထားမရှိတဲ့နေရာမှာဖြစ်လာတဲ့အခါကျတော့တယောက်တယောက်ပြောကြပြီးဆိုကြပြီးဆွဆွဲကြပြီးဆိုတော့အဲ့ဒီအမှန်အမှားကိုကျွန်တော်တို့ကဘာနဲ့ဆုံးဖြတ်မှာလဲမြေပြင်မှာရှိတဲ့အနေထားတိုင်းပြောမယ်ဆိုရင်မှန်မှာမလားတကယ်တရားစီရင်စနစ်ကမြေပြင်နဲ့မဟုတ်ဘူးလေအချက်လက်တွေကိုနှစ်ပတ်ဆွဆွဲချက်တွေကိုအထောက်ထားတွေရှာဖွေပြီးမျှတတဲ့တရားသူကြီးဆိုတဲ့ဥပဒေအရခန့်ထားတဲ့လူကျွမ်းကျင်တဲ့ပညာရှင်တွေနဲ့မျှတတဲ့ရှေ့နေများမျှတတဲ့ဆွဆွဲမှုတွေခြေပါကူတွေထောက်ထူးခြေကူတွေရနေတဲ့စင်ဝါကြရတာလေအဲ့တော့အဲ့လိုညီကိုမသိသိအချိန်မှာကျွန်တော်တို့ဆွဆွဲမှုတွေကြိုက်တာဆွဆွဲဖြည့်ရှင်းရတာဘယ်လိုကျွန်တော်တို့ဖြည့်ရှင်းကြမလဲဘယ်လိုလို့ကျွန်တော်ကဘယ်သားကိုအမှန်ဘယ်လိုအမှားဘယ်လိုလို့ယုံကြမလဲကျွန်တော်တို့ကသူပြောရင်သူစကားကိုပြောရင်ကိုစကားဖြစ်နေကြတာလေအဲ့တော့အခုအမေရိကန်လိုနိုင်ငံမှာကကြတော့ဆွဆွဲတယ်โอเคပြဿနာမရှိဘူးမင်းတို့အဲ့တော့ဆွဆွဲလို့မင်းတို့လှုပ်ချင်တာလှုပ်ပြီးဒါပေမဲ့အဆွဆွဲခံရတဲ့လူကဥတရားဆွဲပြီဘာလို့သူ့နိုင်ငံမှာရှိတဲ့တရားစီရင်စနစ်ကိုသူတို့ယုံတယ်လीအဲ့တော့အဲ့ဒီချိန်မှာဆွဆွဲခံရတဲ့ရှေ့နေကြီးကိုလျာနီကိုတိုင်ကဘာမှပြန်မဖြေချင်နိုင်ဘူးမဖြေချင်တယ်လို့သူယုံတာပေါ့ရှုံးလို့သူရော်ကြီးတောင်ပေးရတော့မှာဒေါ်လာသိန်းနဲ့သန်းနဲ့ချီပြီးရော်ရလိမ့်မယ်ဘာလို့ကိုတိတ်ကကြဆင်းသွားတာလीအဲ့တော့ကျွန်တော်တို့ကဥတော်လိုင်းကာလမှာကိုယ့်ရဲ့ကိုပိုင်ကျင့်ဝတ်ကိုပဲထိန်ချောင်းပြီးကိုယ့်ရဲ့ကိုယ်သိက္ခာနဲ့ကိုယ်ပဲအလုပ်လုပ်လို့ရမှာအဲ့ဒီကိုယ်သိက္ခာရှိခြင်းမရှိခြင်းစိတ်ဝင်ခြင်းမရှိခြင်းဆွဆွဲခြင်းဖြစ်တည်ခြင်းအားလုံးကိုကျွန်တော်တို့ဘယ်နေရာမှာအမှန်တရားအနေနဲ့ပြည်သူကိုချပြဖို့ဘာနဲ့တော့ကြည့်မလဲမြေပြင်ကိုလာကြည့်ရဆိုတာမြေပြင်မှာလည်းသူတို့စက်ဖို့လူလည်းရှိတာပဲလေစက်ဖို့လူလာတဲ့လူလည်းရှိတာပဲအာနာရှင်ရှိတဲ့လူလည်းလာတဲ့လူရှိမှာပဲအဲ့တော့ဒီအာနာရှင်ရှိတဲ့လူတွေအားလုံးကပြောတဲ့စကားတိုင်းကကျွန်တော်တို့ကပြည်သူဆိုပြီးပြောလိုက်ရင်ကျွန်တော်တို့ကဘယ်လိုလုပ်လက်ခံမှာလဲပြောချင်တာကအမှန်မှားကိုဆိုလိုချင်တာအဲ့တော့မြန်မာနိုင်ငံရဲ့အနေထားဟာစစ်အာဏာရှင်အပြည့်အဝတိုင်းပြည်ကိုအုပ်ချုပ်ထားတဲ့ကအမှန်တရားကိုယက်တည်မဲ့တရားစီရင်စနစ်ကလုံးဝပြတ်ယွင်းနေတယ်အဲ့တော့အခုလိုစစ်အာဏာရှင်နဲ့တော်လိုင်းကြီးဖြစ်နေတဲ့ကာလစစ်အာဏာရှင်အုပ်ချုပ်မှုရန်တရားတွေမရှိတဲ့ကာလကရှိတဲ့ကာလမှာအမှန်တရားယုံဆိုတဲ့အမှန်တရားကလုံးဝပြတ်စီသွားပြီအဲ့ဒီတရားစီရင်စနစ်တဲ့လူတိုင်းတရားစွဲလို့ရတဲ့စနစ်ကိုကျွန်တော်တို့ကပြောင်းကျင်တာအဲ့ဒီစနစ်ကိုဒီမိုကရေစီလို့ခေါ်ရင်ဒီမိုကရေစီပဲပြောချင်တာကအာဏာရှင်စနစ်မှာတော့အဲ့ဒါမျိုးကိုတရားစီလို့လည်းမရတယ်လို့တရားစွဲလို့လည်းမရတယ်လို့မြတ်တာလည်းတရားသူကြီးလည်းမရှိဘူးအဲ့တော့အဲ့တရားသူကြီးကိုယ်တိုင်အာဏာရှင်ရဲ့ခိုင်းစေမှုနဲ့အာဏာရှင်ကိုကြောက်နေရတာသူဒီဥပဒေကိုကြည့်ပြီးဆုံးဖြတ်မှာမဟုတ်ဘူးအပေါ်မှာရှိတဲ့သူ့ရဲ့အပေါ်ကယာကြီးဓာတုကြီးတဲ့သူ့လူကြီးတွေကိုကြည့်ပြီးကြောက်နေရတာအညိုတေးတွေကိုကြောက်နေရတာမျှတာတဲ့တရားခွင်လည်းမဖြစ်သလိုထောက်ပြလို့လည်းပြောလို့မရသလိုနင့်နာမှုလည်းပြောလို့မမရတာအဲ့တော့စဉ်းစားဆုံးဖြတ်ရတဲ့နေရာမှာကဒီအလုသမားတရားကိုအလုထုတ်ခြင်းမထုတ်ခြင်းဒီဘယ်ဥပဒေရအလုထုတ်ပြီးဘယ်လိုဥပဒေရရောကျေးပြီးဘယ်လိုတာဝန်ရမယ်ဆိုတဲ့တိကျပြဋ္ဌာန်းထားတဲ့ဥပဒေတွေလည်းမရှိဘူးအလုသမားအခွင့်အရေးလည်းမရှိသလိုသူ့ရဲ့ဒီ customer right လည်းမရှိသလိုအလုရှင်ကနေပြီးတော့တာဝန်ယူမှုတာဝန်ခံမှုဆိုတဲ့ဥစ္စာတွေလည်းမရှိတဲ့အခါမှာဒါလိုပဲပြီးပြီးရောနဲ့ဖြည့်ရှင်းနေကြတာအဲ့တော့ပြီးပြီးရောဖြည့်ရှင်းကြတော့အများသဘောနဲ့ဆုံးဖြတ်တာအဲ့တော့အများသဘောနဲ့ဆုံးဖြတ်တဲ့ဆိုရင်ဒေါ်နယ်ထရန့်ကိုထောက်ခံတဲ့လူအများသဘောအရာဒေါ်နယ်ထရန့်ပြောတဲ့အတိုင်းမဲခိုးပါတယ်မဲလိုက်တယ်ဆိုရင်အများသဘောနဲ့လုံးလုံးမမရတာအပြည့်အရှင်းနေပဲတရားစီရင်စနစ်ရှိနေတာ
ပြောချင်တာအမှန်တရားကိုတိုင်တယ်လို့ရမယ်အမှန်တရားကိုပြောဆိုလို့ရပြီအဲ့ဒီအမှန်တရားကိုဆုံးဖြတ်ပေးနိုင်တဲ့မျှတတဲ့တရားခွင်ရှိမှကျွန်တော်တို့ကဒီဥစ္စာကိုမှန်ဤမှားကိုဆုံးဖြတ်လို့ရမယ်အဲ့တော့ကျောစီအားကဘာရှိလဲလဲဆိုအာမင်းတို့ကအမှန်တရားကိုမစ်စစ်ပိတ်ထားတယ်အမှန်တရားကိုမပြောဘဲနေတယ်ဆိုအဲ့ဒီအမှန်တရားကိုကျွန်တော်တို့ဘာပီတာနဲ့ဘလို့တိုင်းတာကြမယ်အခုလိုအမှောင်ခေကြီးမှာပြောချင်တာကအဲ့ဒီအမှန်တရားကိုတိုင်းတာနာတဲ့အထောက်ဒီတက်သေးအထောက်ထားတရားကပြောမယ် तू ပြောရင် तू စကားကိုပြောရင်ကိုစကားနဲ့ပြင်ပြမှာအဲ့ဒါကိုလိုက်လံစစ်ဆေးမယ်တမာတမတ်ကြတဲ့လွတ်လပ်တဲ့ကိုယ်တိုင်ကရှိတဲ့လူတွေလည်းမရှိဘဲနဲ့မယုံကြည်ရဘဲနဲ့ဘယ်လိုလို့ကျွန်တော်တို့ကဆုံးဖြတ်ကြမလဲအဲ့တော့ကျွန်တော်တို့သွားကျင်တာစနစ်ကိုပြောင်းကျင်တာအဲ့ဒီစနစ်ကအတိအကျသည်တရားစီရင်စနစ်အဲ့တရားစီရင်စနစ်ရှိမှသာလေယနေ့အမေရိကန်နိုင်ငံမှာတောင်းအခုမှပေါ်တာနှစ်နှစ်ခွဲကြာပြီ The truth is prevail လို့ခေါ်တာအမှန်တရားကိုတည်ဆောက်ယူလို့ရပြီဒီမိုကရေစီကိုတည်ဆောက်ယူလို့ရပြီဘာဖြစ်လို့အဲ့လိုတရားဆွဲလို့ရတာလဲဘာဖြစ်လို့အဲ့လိုတရားရုံးတွေရှိနေတာလဲဘာကြောင့်ပြည်နယ်တရားရုံးတွေနဲ့ဖက်ဒရယ်တရားရုံးတွေလုပ်ပိုင်ခွင့်တွေမတူတာလဲတချို့ကိစ္စကပြည်နယ်ပါပဲတရားဆွဲလို့ရတယ်တချို့ကိစ္စကဖက်ဒရယ်ကနေတရားပါလို့ဆွဲလို့ရတာလဲအဲ့တော့ပြည်နယ်တွေရဲ့လုပ်ပိုင်ခွင့်နဲ့ဖက်ဒရယ်တွေရဲ့လုပ်ပိုင်ခွင့်တွေဘယ်လိုကွာနေတာလဲဖက်ဒရယ်တွေကမခိုင်မာတဲ့အခါမှာပြည်နယ်တွေကတယောက်တစ်ပေါက်ပြည်တဲ့အခါကျရင်တိုက်ပွဲကိုရှေ့ဆက်သွားရတာခက်တဲ့အတွက်ဖက်ဒရယ်တွေကိုခိုင်မာအောင်လုပ်ပြီးပြည်နယ်တွေကဘယ်လိုထိန်းចောင်းထားတယ်လဲဆိုတာလေပြောစရာအသေးစိတ်တွေအများကြီးရှိတယ်ဒါပေမဲ့အဲ့ဒါတွေအားလုံးအငင်းပွားမှုအားလုံးနှစ်ဖက်လုံးဖြစ်နိုင်တယ်အစိုးရလည်းဖြစ်နိုင်တယ်နိုင်ငံရေးသမားလည်းဖြစ်တယ်နိုင်ငံသားတဦးချင်းစီအငင်းပွားမှုတွေမတရားဆွတ်ဆွဲခံရမှုတွေကိုတိုင်ကြားနိုင်တယ်လွတ်လပ်တဲ့တရားရုံးရှိပြီးလွတ်လပ်တဲ့တရားစီရင်မှုစနစ်တစ်ခုနဲ့လွတ်လပ်တဲ့တရားသူကြီးတွေကရှိမှသာလေအမှန်တရားပရီဗီဖြစ်မှာဥပမာလဲတရားရုံးပြောချင်တာကဆရာနာရှင်ကိုလည်းမကြိုက်ဘူးဆရာနာရှင်လက်ထက်မှာရှိနေတယ်အမလအလွန်အမတန်ဆိုးရနေတယ်ဒီရဲစခန်းတွေအလွန်အမတန်ဆိုးရနေတယ်ဒီတရားရုံးတွေကိုပဲကျွန်တော်တို့ကိုးကားနေတယ်ဆိုတာကိုမျှတရလားမှန်ကန်ရလားမိစရာတွေအများကြီးရှိပါလေဒါကြောင့်ဒီနေ့အဓိကပေးခြင်းတဲ့ message ကတရားစီရင်စနစ်တရားရုံးပဲကျွန်တော်တို့ရဲ့မတရားမှုတွေကျွန်တော်တို့ရဲ့အမှန်ကန်မှုတွေကိုဆွဆွဲမှုတွေဆွဆွဲခံရမှုတွေကိုဖြည့်ရှင်းမဲ့တရားရုံးပဲမှာလေအဲ့ဒါတွေကိုလွတ်လပ်ကိုစုံစမ်းလို့ရရဲ့လားမြေတွင်မှာ तू ပြောတဲ့စကား तू အာမခံပြီး तू ကြမ်းကျင်ပြီးတရားရုံးမှာထွက်လို့ထွက်ရရဲ့လားကြမ်းကျင်ပြီးတရားရုံးမှာ तू လိန်ထွက်ရင်လေပေါ်ရဲဆိုထောင်ချခံရမှာဒါမျိုးတွေအများကြီးပြေစောစရာရှိတယ်ဒါကြောင့်ကျွန်တော်တို့ပြောနေတဲ့အမှန်တရားဆိုတာပါလေအနာရှင်စနစ်မှာမရှိသလိုအခုလိုအနာရှင်ကနေပြီးတော့အချို့ကြီးရန်တရားတွေပြတ်သုံးအောင်လုပ်နေတဲ့အချိန်မှာပြောချင်တာကအာနာရှင်ကိုတိုက်ဖို့အတွက်အာနာရှင်ရဲ့အုတ်ချုပ်ရည်ရန်တရားကိုကျွန်တော်တို့ကပြတ်သုံးအောင်လုပ်မှာအဲ့ဒီအုတ်ချုပ်ရည်ရန်တရားပြတ်သုံးနေတဲ့ကာလမှာဘယ်လိုလုပ်ကျွန်တော်တို့ကဒါကြီးကိုဖန်တီးကြရမှာလဲအဲ့ဒီအုတ်ချုပ်ရည်ရန်တရားကိုကျွန်တော်တို့ကဒီတိုင်းလေးဟာနေလို့ပေါ့ဟိုပြစ်ထားပြီးတော့ဒီတိုင်းတော်လိုင်းဆက်သွားရမှာလားဒါဆိုရင်အဲ့ဒီနေမြေဒီမှာတရားတော်ပေါင်းနဲ့ခိုးဆိုလူရွတ်မှုတွေဖြစ်လာပြီးအနိုင်ကျင့်မှုတွေဖြစ်လာပြီးဘယ်လိုလုပ်ကြမှာလဲပြောစရာတွေအများကြီးမှအများကြီးပါကျိုးစရာတွေအများကြီးမှအများကြီးပါဒါကြောင့်အမှန်တရားဆိုတာအမှန်တရားကိုမျက်စိပိတ်နေကြတယ်လို့ကျွန်တော်တို့ပြောတာမှန်တယ်အမှန်တရားအတွက်ဆိုတော့လူတိုင်းပြောဆိုရမှာဒါပေမဲ့အဲ့ဒီအမှန်တရားဆိုတာဘယ်သူကကြည့်တဲ့ရှုထောက်ကအမှန်တရားလဲသဘာဝအရ neutral ရရှိနေတဲ့အမှန်တရားကတော့သူကမဲယုံဝန်တန်းဖြစ်တယ်သူလည်းမှန်မှန်ကန်ကန်လုပ်တယ်မဲလည်းမကိုမဲမဲမလိဘူးအမေသူ့ကိုလာပြီးမဲခိုးတဲ့မဲလေတဲ့ဆွဆွဲခံရတဲ့ခါမှာသူဒီတမန်ရက်ွက်တဲ့ကမဲယုံဝန်တန်းတယောက်နဲ့သမရနဲ့သမရယုံအဖွဲ့ကဆွဆွဲတာကိုသူဘလို့မှမချေပနိုင်ဘူးသူစကားဒီဘလို့မှမလွှမ်းမိုးနိုင်ဘူးအဲ့ဒီချိန်မှာသူအကုန်ဆက်သိခါရရတယ်ဒါကြောင့်နောက်ဆုံးသူ့မှာလုံးစားတစ်ခုပဲရှိတော့တယ်တရားရုံးမှာသွားတိုက်တယ်ရတယ်ဘာနဲ့တိုက်တယ်လဲအသေးဖြတ်မှုနဲ့တရားဆွဲတာပဲလူရောက်မျိုးတော်ဝန်ဟောင်းသမရရဲ့ရှင်နေဟောင်းယာတုရှိတယ်ဖက်ဒရယ်အစိုးရရဲ့အင်ဗီရိုမှာလွတ်လုပ်တဲ့လူတယောက်ကိုတရားရင်ဆိုင်ဖို့ဆိုတာအမေရိကန်လိုနိုင်ငံများမှာဖြစ်နိုင်တာပြောချင်တာကကျွန်တော်တို့ပြောတဲ့စနစ်မှာမှဖြစ်နိုင်တာအဲ့တော့အာနာရှင်စနစ်မှာသမရရဲ့ယုံရဲ့ရှင်းနေကိုတရားဆွဲလို့အောက်ခြေကရက်ွက်ထဲကဒီမဲယုံဝန်ထမ်းကတရားဆွဲလို့ဆိုတာဖြစ်နိုင်မလားသူတို့အမှုဖွင့်ရင်တော့အမှုဖွင့်ပေးပါမလားရဲတွေကတော့အဲ့ဒီအမှုကိုလက်ခံပြီးဆောင်ရွက်ပေးမလားတရားရုံးတွေကလက်ခံပြီးဆောင်ရွက်ပေးမလားအများကြီးမြင်စရာရှိပါတယ်ဒါပေမဲ့သူဒီသူမမကန်လောက်တာကိုဆွဆွဲခံရတဲ့အတွက်သူဖြည့်ရှင်းလိုက်တဲ့အခါမှာ
မြတ်တဲ့တရားယုံကဟုတ်တယ်။ဒါကြောင့်ဆွတ်ဆွဲတဲ့လူမှာတာဝန်ရှိတယ်မင်းယောကြီးပြီးတော့မင်းဆွတ်ဆွဲတာဟုတ်လည်းမဟုတ်ဘူး။တို့မဲတို့အလို့တို့မမှန်ကန်လို့တယ်ဘာမှတို့လီအမှားယူမလုပ်ထားပဲနဲ့ဒီခိုးဆောင်ခိုးဝတ်တစ်ခုမှမလုပ်ထားပဲမင်းမတရားဆွတ်ဆွဲတာပြောချင်တာသတင်းအမှားတွေသတင်းအလိမ်တွေနဲ့မင်းနိုင်ငံရေးယူချင်တဲ့ဆွတ်ဆွဲထားတာဖြစ်တယ်ဆိုပြီးတော့ liability မင်းတာဝန်ယူရမယ်ဆိုပြီးတော့အမိတ်ချလိုက်တာဒါကြောင့်သူကနစ်နာသူဘက်ကနေကိုတိကာချမှုနဲ့အသေးဖြတ်မှုနဲ့တရားစွဲတာဖြစ်တဲ့အတွက်တရားမမှုဖြစ်တဲ့အတွက်ယောကြီးပေးရမှာအဆန်နဲ့ယောကြီးပေးရမှာအဲ့တော့နိုင်ငံမှာတရားစီရင်စနစ်ပဲကျွန်တော်တကအခုဒီနေ့ပဲကျွန်တော်တို့ထက်ကြားတယ်ကျွန်တော်တို့ခစ်ကအနေထားကိုပြန်ရောက်တယ်ဟိုမှာတင်မောသားတွေကို25ရက်ကတော့ပြန်ဆောင်ခိုင်းတာလို့ရှိုးကျော်သမားတွေနဲ့ဒါတွေပဲသူတို့လုပ်မှာဖြစ်နေတာတိုက်ပြည်ရတဖြည်းဖြည်းတဖြည်းဖြည်းနဲ့အပိတ်ကိုပဲဥတီသွားပြီးတဖြည်းဖြည်းတဖြည်းဖြည်းနဲ့မတရားလဲလူတွေဝိသမသမားတွေမောင်ကိုသမားတွေဆိုဒီလူတွေကိုဖမ်းတာစီးတာလုပ်မှာတိုက်ပြည်ကိုအပိတ်တွေလုပ်မှာလူတွေလှုပ်လို့မရအောင်လုပ်မှာဥပဒေမျိုးစုံထုတ်မှာဝန်ထမ်းတွေကိုလည်းပေါင်ကြီးပို့ပြီးတော့စစ်တင်တန်းတွေပို့ပြီးတော့တိုက်ခိုင်းမှာဒါတွေပဲသူတို့လုပ်မှာပြီးတော့ဘာပြောလဲအခွန်နေကောက်မှာသူတို့မျိုးစုံလုံးမှာပြောချင်တာကဘယ်မှာလဲအမှန်တရားဘယ်မှာလဲပြန်ပြောပိုင်권ရှိတဲ့လူဒါကဘယ်မှာလဲဥပဒေဘယ်သူကိုကိုးကားမှာလဲအဲ့ဒါအာဏာရှင်စနစ်ပဲဒါလေးတွေကိုကျွန်တော်ကမိမောင်းထုတ်ပြီးတင်ပြလိုက်ရပါတယ်အားလုံးကိုဒီဘောက်တို့တင်ပြလိုက်ရပါတယ်။ဧည့်သည်တရားကိုကျွန်တော်အပ်ပေးပါမယ်။တော့ဒီနေ့ရတော့အတူလေးပဲပြောပြတာပါ။ဒီအခုအမေရိကန်နိုင်ငံမှာစစ်တမ်းထွက်နေပါတယ်။ဒီသမ္မတဒေါ်နယ်ထရန့်ကိုသမ္မတအဖြစ်လက်ခံမလားဆိုပြီးတော့စစ်တမ်းထွက်လက်ခံမှာအမေရိကန်ပြည်သူမဲပေးနိုင်တဲ့ပြည်သူအားလုံးပေါ့နော်။တမန်ပြည်သူအားလုံးရဲ့67ရာခိုင်နှုန်းကတော့ sorry ပဲ in favor သူတို့ရီပါဂင်ပါတီကသမရလောင်မကလို့ဘယ်လိုပဲတက်လာသူ့ကိုအမေရိကန်ပုံမှန်ပြည်သူကတော့67ရာခိုင်နှုန်းကမဲပေးဖို့မရှိပါဘူးဒါလည်းထူးခြားတဲ့စစ်တမ်းတစ်ခုပါအဲ့တော့အမှန်တရားဆိုတာအမှန်တရားကိုဖော်ဆောင်နိုင်တဲ့တရားရုံးမရှိဘဲနဲ့မဖြစ်နိုင်ပါဘူးကျွန်တော် UK နိုင်ငံမှာလည်းဒီနေ့ဝန်ကြီးအဖွဲ့အပြောင်းလဲဖြစ်ပါတယ်အစိုးရဝန်ကြီးအစိုးရအဖွဲ့အပြောင်းလဲလုပ်တယ်အဲ့တော့ကျွန်တော်တို့ကာကွယ်ဝန်ကြီး Ben Wallace ကတာတူကနှုတ်ထွက်သွားပါပြီသူနေရာမှာ Grand Chef ဆိုတဲ့ဝန်ကြီးကအရင်ဆက်သွယ်ရေးဝန်ကြီးတင်တယ်ကာကွယ်ဝန်ကြီးအသစ်ဖြစ်ပါတယ်အဲ့တော့ UK နိုင်ငံမှာလည်းဝန်ကြီးအဖွဲ့အပြောင်းလဲဖြစ်ပါတယ်ဒါဒီဝန်ကြီးချုပ် Research Unit ကသူ့အစိုးရအဖွဲ့ကိုပြန်လဲဖွဲ့စည်းတာပေါ့အဲ့တော့တတိယကေစီနိုင်ငံကြီးတွေမှာလေအဲ့တော့တော်လိုင်းရေးကြတော့မတူဘူးအဲ့တော့နန်စီဒီယန်ဝန်ထမ်းဆိုတာကျွန်တော်တို့ရှင်းရှင်းလင်းလင်းပြောကြပြီးသားပါဒါနန်စီဒီယန်တွေအားလုံးဟာဆေးရနာရှင်တွေရဲ့တောက်တိုင်တွေပဲဆေးရနာရှင်တွေတပည့်တွေပဲအဲ့တော့ဆေးရနာရှင်တပည့်တွေပြည်တွေသူတို့ကိုအေးအေးယူတာသူတို့ကိုအခွန်ကောက်တာဒါသူတို့ကိစ္စပဲသူတို့ပြည်သူနဲ့ဘာမှမပတ်သက်ဘူးအဲ့ဒီနန်စီဒီယန်ဝန်ထမ်းအားလုံးဟာပြည်သူတွေဘာမှအကျိုးမရှိဘူးဆေးရနာရှင်တွေတောက်တိုင်တွေပဲဆေးရနာရှင်တွေရဲ့ဝန်ထမ်းတွေပဲဆေးရနာရှင်တွေရဲ့အမိတ်အတိုင်းအလုပ်လုပ်နေတဲ့လူတွေပဲသူတို့မှတရားတာမတရားတာမရှိဘူးသူတို့ဒီသူတို့ကြီးပွားချမ်းသာဖို့နဲ့သူတို့အတအတွက်နဲ့ဒီသူတွေကိုအာဏာပြနေကြတဲ့သူများပဲဖြစ်တယ်။ဒါကတော့ဒီဒေါ်လာကြီးမှာကျွန်တော်တို့ရှင်းရှင်းလင်းပြောထားပြီးသားပါ။အဲ့တော့နန်စီဒီယန်များအတွက်ကျွန်တော်တို့ဒီဒေါ်လာကြီးမှာဘာမှပြောစရာအကြောင်းမရှိဘူး။အဲ့တော့သူတို့ဒီဆေးရနာရှင်များနဲ့ရန်သူဘက်ကဘက်တော်သားတွေပဲဖြစ်တယ်။ဒါကတော့အပွင့်လင်းပြောထားပြီးသားပါ။အဲ့တော့သူတို့အားလုံးကလည်းစီဒီယန်လို့ပို့လဲပစ်ခေါ်ထားပြီးသလိုဝန်ကြီးတွေလည်းမျိုးစုံထုတ်တာပေးပြီးပါပြီ။အဲ့တော့ဒါပဲကျွန်တော်ပြောသလိုအထရုတ်အခုမှသူတို့ဗတရားခံရတာနန်းစီရီယံမတရားခံရတာကျွန်တော်တို့က
ဘာမှမှတ်ချက်ပေးစရာမရှိဘူး။ငကိုတွေကသူတို့ကမတရားလဲလူအောင်မှာမတရားတဲ့လူပေးတာတွေကိုလှုပ်ပြီးတော့လှုပ်ဆောင်နေတာဖြစ်တော့တယ်ကျွန်တော်တို့ဘာမှမှတ်ချက်ပေးစရာအကြောင်းမရှိဘူး။အဲ့တော့နှစ်တောင်းတန်တွေကတော့တရားမဝင်ဘူးလို့ NUG အစိုးရကတော့ထုတ်ပြန်ထားတယ်။အဲ့တော့ဒါတော့ NUG အစိုးရကပဲဒါတာဝန်ယူဖြည့်ရှင်းပေးရမှာဒီမိကုံးကဘာလုပ်ရမလဲဆိုတာမျိုးက NUG အစိုးရပဲဖြည့်ရှင်းပေးရမှာပါသူတို့ကတော့တရားမဝင်နဲ့မသုံးမှုပြောထားပါတယ်အဲ့တော့ဒါမဲ့ရေရှည်ကြရင်ဒီနှစ်တောင်းတန်တွေအားလုံးကတိုင်းပြည်မှာလက်ပတ်သွားမှာပါပဲဒါလို့မှမရတာဒီဆရာနာရှင်တွေကကိုကမပြုတ်ချနိုင်ပဲနဲ့ဘယ်လိုမှဒါလို့မရဘူးလေသူတို့ကဒီပစံကိုတုံးခိုင်းမှာပဲဝယ်မှာပဲဈေးဝယ်မှာပဲဈေးရောက်မှာပဲနောက်ဆုံးပြည်သူလက်ထက်ကိုကျန်ပေတပေါင်းတန်လို့ပဲပြန်ရောက်လာမှာပါပဲပြောချင်တာကဒီ2000တန်ကိုတရားမဝင်ဘူးသုံးလို့မရဘူးတို့ဆိုရင်ဆရာနာရှင်တွေကိုဖြုတ်ချပြီးကိုယ့်ရဲ့ဒီအုပ်ချုပ်ရေးရန်တရားကိုတည်ဆောက်နိုင်ဖို့လိုအပ်တာပေါ့အဲ့ဒါမှပဲပြည်သူကအဆင်ပြေမှာပါဒါတော့မျက်မြတ်တတ်တာပဲကျွန်တော်တို့ပြောအောင်ပါအဲ့တော့ဆရာနာရှင်တွေအာနာအသက်ဝင်နေတယ်သူတို့ထိန်းချုပ်ထားတဲ့အောက်မှာတော့သူတို့က2000တန်မှမဟုတ်ပါဘူးစက္ကူတရက်ကိုလည်းသသိန်းတန်လည်းဆိုလည်းလက်ခံရမှာပဲဘာမှလုပ်လို့မရဘူးအဲ့မဲ့အဲ့ဒါတွေကရည်ရှည်ကြမှာဒီကိုဒီဒီတော်လိုင်းအစိုးရတက်လာတဲ့ခါမှာဒီ2000နဲ့ကင်လာတဲ့လူအလုံးတရားမဝင်ဘူးတမိုးမရှိဘူးလို့ကြေညာရဲဆိုရင်တော့အဲ့ဒီချိန်ကျရင်တော့ဒါတွေကတော့ဆွေးနွေးစရာကြီးပြောဆိုစရာကြီးတော့ဖြစ်လာမှာပေါ့အဲ့တော့ဒီကိုကတော့အသေးမှမပြုတ်ဘူးပြောတာပဲဒါပေမဲ့လက်ရှိပြည်တွင်းမှာရှိတဲ့ပြည်သူကတော့ NUG ရဲ့အမိတ်အာဏာထက်ကိုနေရတဲ့ဒီဆရာနာရှင်တွေအမိတ်အာဏာအောက်မှာနေနေရတာဖြစ်တဲ့အတွက်သူတို့ကတော့ဆရာနာရှင်တွေထုတ်တဲ့ဥပဒေတိုင်း20ရာခိုင်နှုန်းအခွန်ဆောင်ဆိုလဲဆောင်မယ်20ရာခိုင်နှုန်းအခွန်ဆောင်ဆိုလဲဆောင်မယ်ဒါမျိုးနဲ့ပဲသူတို့အကုန်ဥပဒေတွေမျိုးစုံထုတ်မှာပေါ့မဆောင်စုတည်သူတဲ့လူဖမ်းဆိုဖမ်းမှာပဲရွှေသမားကိုဖမ်းဆိုဖမ်းမှာပဲဆိုင်သမားကိုဖမ်းဆိုဖမ်းမှာပဲဒါသူတို့လုပ်နေကြလို့ပဲကျွန်တော်ပြောပြသားပါပြည်သူပိုင်သိမ့်မယ်ဆိုတာအဲ့ဒါပြည်သူပိုင်သိမ့်ဤတစ်မျိုးပါပဲအဲ့ဒီအဖြစ်ကိုဖြစ်လာမှာအဲ့လိုဖြစ်လာလို့အပြစ်ပြောနေစရာလည်းအကြောင်းမရှိသလိုဘာမှလည်းမှတ်ချက်ပေးစရာလည်းမကြောင်းမရှိပါဘူးဘာမှဟိုကျွန်တော်တို့ကမှတ်ချက်ပေးစရာအကြောင်းမရှိဘူးဒါဒီကိစ္စတွေအားလုံးကရှေ့ရှေ့လေးလေးလေးအားလုံးပြောထားပြီးသားပါဒါပေမဲ့ပြည်သူကတော့ကိုယ့်လက်ထဲရောက်လာတယ်ဆိုရင်ကိုယ်တုံးနေရပါပဲဟုတ်တယ်မလားနောက်သူတို့ပြောသလိုပေါ့ဒေါ်လာကြိုက်လို့မရဘူးဆိုလည်းမကြိုက်နဲ့ပေါ့ဘာလို့ဖမ်းမှာပေါ့တော့သူတို့ကတော့မျိုးစုံလုံးပါပဲဒါဒီအားလုံးကမှတ်ချက်ပေးစရာလည်းအကြောင်းမရှိသလိုဘာမှလည်းကျွန်တော်တို့အတွက်အံ့ဩစရာလည်းအကြောင်းမရှိဖြစ်လာမယ်လို့လည်းပြောထားပြီးသားဖြစ်လည်းဖြစ်မှာပဲအဲ့တော့ဒါဒီအားလုံးပြေပြဖို့ဒါဒီအားလုံးဒီအခက်အခဲတွေပြေပြဖို့လက်စမီတွေပြန်ရဖို့ရည်တွေပြန်ရဖို့အလုတ်ကင်တွေပြန်ရဖို့ဒါဒီအားလုံးဒီဆက်အနာရှင်တွေအားလုံးကိုကျွန်တော်တို့ကဖန်စီထိန်သိမ်းပြီးကျွန်တော်တို့ပြောချင်တဲ့စနစ်နဲ့ဒီစနစ်တစ်ခုကိုတည်ဆောက်မှဒီအခြေအနေကောင်းပြန်ရမှာဒီပျက်စီးသွားတဲ့အရာတွေအားလုံးကဘလို့မပြန်တက်သူတို့ရှိနေသူပြန်လဲတိဆောက်ဖို့လည်းမဖြစ်နိုင်သလိုရှေ့လျှောက်ပူဆိုးလာဖို့ပဲရှိတယ်။ဘာကြောင့်လဲ။သူတို့ကိုမရှိဖို့အတွက်ကျွန်တော်တို့တက်ဒီရင်ဆိုင်နေတဲ့တော်လိုင်းအဖွဲ့တွေကရာသပ်ပန်တီရှိတော့မှဖြစ်တဲ့အတွက်ဒီတော်လိုင်းအဖွဲ့တွေကလည်းနိုင်ရဖို့အတွက်နှီးမျိုးစုံနဲ့သူတို့ကိုဖိအားပေးတော့မှဖြစ်တဲ့အတွက်ဒါတွေအားလုံးဒီချုပ်ကိုဖြစ်လာတော့မယ်အခင်ကျင်းပါပဲ။အဲ့တော့စီကုံတွေတွေကိုမဆောင်စီဟိုတတ်မှတ်ထားတဲ့ဇီနုံနဲ့မရောက်ရင်တိုင်းမှာဖမ်းမှာဒါတွေကသူတို့တသက်လုံးလုံးလာတာကျွန်တော်တို့ငငယ်တွေကဥနေဝင်ခက်တယ်လို့လာတာသူတို့အဲ့လိုလုံးလဲစီစီကြတာလည်းမရှိသူတို့ဒေါ်လာစီငင်သွားတာလည်းမရှိဘူးအများတန်းကုန်စင်းတော့အတက်ကြီးပဲပြောချင်တာကဒါစီးပွားရေးလုပ်ငန်းမှာစီမံခန့်ခွဲလို့ရတာရမဟုတ်ရေတူလူတွေကိုအကြောက်တရားနဲ့ခဏလောက်တာပဲရှိတယ်ကုန်စင်းတော့တက်မြက်တက်နေမှာပဲအလုတ်ကန်ကြီးရှားပါမြက်ရှားပဲရမှာပဲဒါသည်အနည်း60ရှိနေပါပြီအဲ့တော့now the nancy dia ni go nancy dia ni ne pat tat bi jano lo ba ma dollar yi ya pyo sia go chaung mu shi bu tharu di ho sia na shin ne sia ne de be ne ja de ma phit de pyatana be na ko de ga tharu di pa ywe ma ra na ko de ga tharu di ana shin ne atutu pulu ple ne chin la a lo ana shin phi nei da tharu khan ya ma be tharu ma khan chin bu so yin si dia lou la a lou thwet yi tu go ma nei set ne bo တော့သူတို့လေဒီဆက်အနာရှင်နဲ့ပေါင်ပြီးအိနန်းစီတဲ့အားလုံးကပြည်သူကိုနှိမ့်ဆက်နေတာပြည်သူတွေကိုလက်ပိတ်လက်ယူလို့နေတာပြည်သူတွေကိုအာဏာတွေနဲ့နှိမ့်ဆက်နေတာပြည်သူတွေကပတ်စံနေမှာတရားတောင်းနေတာရဲတွေပတ်စံနေမှာတရားရုံးဝန်တန်းတွေပတ်စံနေသူတို့ဒီပြည်သူကိုဝိုင်းနှိမ့်ဆက်နေတာအဲသူတို့လေအာဏာရှင်နဲ့မတူမခြားတာနာနေပါပဲဒါကိုကျွန်တော်ကပြောချင်တာဒါပေမဲ့သူတို့ကိုကျွန်တော်တို့က welcome လုပ်တယ်စီရီယာလုပ်တယ်ဒါကတော့ကျွန်တော်တို့ welcome လုပ်တယ်အဲ့တော့ဒါအာဏာရှင်ရဲ့ဘက်တော်သားအခြေချင်းဒါဇက်တူသားစားတာပေါ့
ဒါသူတို့ရဲ့စက်တူသားစားနေတာလေအားလုံးပြီးပြီးသားပါပဲ။ဒါကျွန်တော်တို့ကကွန်မန်လုပ်စရာမရှိပါဘူး။ပြောချင်တာကတရားစီရင်စနစ်မရှိဘူး။ကျွန်တော်ဟိုတုန်းကထောက်ပြခဲ့ပူပါတယ်။ခင်ညုံကလည်းသူတို့တရားပြဆွဲဆွဲတာပဲ။ခင်ညုံကအဲ तू စောက်ထားတဲ့အာဏာရှင်ဥပဒေအရပဲ तू ကိုယ်တိုင်ထောင်နေနေရတာ။ तू မတရားဖန်ခဲ့ရပါတယ်ဆိုဘယ်လိုမှတရားဆွဲလို့မရဘူး။ तू ကိုယ်တိုင်အပန်းခံရမှာပဲ။ဥမာစီးပွားရေးလုပ်ငန်းရှိတယ်လေ तू ပြန်ဖန်ခံရမှာပဲ။သူတို့ယက်တီထားတဲ့သူတို့အာဏာရှင်မှာရှိတဲ့မြတ်တတဲ့တရားစီရင်စနစ်မရှိတာ။မရှိတဲ့အတွက်သူတို့လည်းအမိကျက်မိစားကောင်းကျက်ကောင်းစားဖြစ်တဲ့အတွက်အာနာရှင်လက်ခုတ်တဲ့ရည်ပဲအဲ့ဒီအတွက်ဘာမှမထူဆန်းပါဘူးအခုစီးလုံငန်းရှင်တွေဆန်းလုံငန်းရှင်တွေပဲလုံငန်းရှင်တွေဘာလုံငန်းရှင်ဖြစ်ဖြစ်အဖန်ခံရတာဘာမှမထူဆန်းဘူးသူတို့အမှုတွေနဲ့သူတို့နဲ့သူတို့ဘဝနဲ့သူတို့တိဆောက်ထားတာဟိုမှာခင်ညွတ်တော်အဖန်ခံရဘူးလေစောမောင်လည်းအဖန်ခံရဘူးလေသူတို့အချင်းချင်းကိုသူတို့ပြန်ဖန်နေတယ်ခေကြီးမှာအဲ့တော့ကျန်တဲ့လူတွေကတော့ဘာမှပြောစရာမလိုဆိုတော့တရားဥပဒေမှမရှိတာပြောချင်တာကဗဇက်ကအမိတ်ဆိုတဲ့အရာကနေလှုပ်ချင်တာလှုပ်နေတယ်စနစ်ကြီးအဲ့ဒီစနစ်ကိုကျွန်တော်တို့ကပြောင်းဖို့ကြိုးစားနေတာပါပြောချင်တာကတော့ဒီ2000တန်ကိစ္စကဒါဒီသူတို့အထင်းကြီးလက်ထုတ်တာဖြစ်တဲ့အတွက်မကြခင်ဒါ1000တန်လို့ပဲလေပတ်မှုတွေဖြစ်လာမှာပါပဲအဲ့တော့သူတို့အုပ်ချုပ်ထားတဲ့နေမြေမှာတားလို့မရတာပြည်သူတွေကိုလည်းအတင်းကျပ်မသုံးလို့ပြောလို့မှမရတာသူကိုယ်စီရောက်လာတဲ့ပတ်စံကိုအကူကတရားမဝင်ဘူးဘယ်သူမှလည်းမိမရှုံနိုင်ဘူး2000က2000ဖြစ်တဲ့အတွက်2000ရဲ့တန်ဖိုးတစ်ခုရှိတယ်လေအကုန်ပစ္စည်းဝယ်လို့ရမှာတေချာတစ်ခုအဲ့2000တန်တွေကိုအိမ်မှာစုမထားနိုင်ဘူးအိမ်မှာ save money လုပ်တဲ့နေရာမှာမထားနိုင်ဘူးကိုယ်တည်းကိုရောက်လာရင်ပြန်သုံးလိုက်ဘူးအဲ့လိုပဲလုပ်အောင်လीအဲ့တော့အဲ့ဒီ2000တန်ကိုတကယ်မသုံးစေချင်ဘူးတကယ်ဖျက်သိမ်းချင်တယ်ဆိုရင်2000တန်ကိုရိုက်ထုတ်ပြီး2000တန်ကိုအတင်းကျပ်သုံးခိုင်းတဲ့ဆက်အာနာရှင်ကိုကိုယ်ကလာပြီးအေးအေးယူပေးရပါလေပြည်သူကိုအေးအေးယူရမှာမဟုတ်ဘူးအဲ့တော့ NUG က2000တန်ကိုမသုံးစေချင်ဆိုဆိုရင်အဲ့ဒီဆက်အာနာရှင်ကိုလာဖမ်းပေးရပါလေအဲ့ဒါမှပြည်သူကလုပ်လို့ရမှာပေါ့ဒါပေမဲ့သူကတရားမဝင်ဘူးလို့ပြောတာဖြစ်လို့တဲ့သူတို့ထိန်းချုပ်ထားတဲ့နေမြေဒီမှာ NUG ထိန်းချုပ်ထားတဲ့နေမြေလွတ်မြောက်နေမြေမှာတော့မသုံးရင်ရတယ်ဒါကသူ့ရဲ့အမိတ်အခုဒီဆက်အာနာရှင်တွေအမိတ်ရောက်มาနေတဲ့လူတွေကဘယ်လိုမှလုံးမရဘူးအဲ့တော့မသုံးစေချင်ရင်အဲ့ဒီမြို့ပေါ်မှာရှိတဲ့အဲ့ဒီအာနာပိုင်တွေကိုလာဖမ်းပေးပေါ့အေးအေးယူပေးပေါ့ဒီတနည်းပဲလုပ်လို့ရပါဒါမျက်မျက်တတ်တာပဲပြောတာပါဒါပေမဲ့လက်ထဲမှာတော့မထားရနဲ့ပေါ့တော့ပြည်သူမှရွေးချယ်လို့ပါမရတာအဲ့တော့ပြည်သူအစိုးရလည်းဖြစ်တယ်ဆိုတဲ့အတွက်ဒါပြည်သူကဒါဥပဒေအရဒါ policy အရတရားမဝင်ဘူးလို့ဒါပြောတာဒါပေမဲ့ပြည်သူတွေသုံးစွဲနေရင်လည်းကျွန်တော်တို့ကဒါမှကွန်မန့်ပေးစရာအကြောင်းမရှိပါဘူးကျွန်တော်ကဒီလိုပဲပြောချင်ပါတယ်အော်ဒီလူတွေကိုဖမ်းလို့ဟိုလူတွေကိုဖမ်းလို့ကုန်စင်းလုံးတက်တာကြတာမဖြစ်ပါဘူးကုန်စင်းလုံးဆိုတာတိုက်ပြည်ရဲ့စီးပွားရေးဥဆောင်တဲ့လူတွေရဲ့အသုံးမချမှုကြောင့်ပဲကုန်စင်းလုံးတွေတက်တာပါအဲ့တော့ကုန်စည်တုံးဆိုတာတိုက်ပြည်ရဲ့စီမံခန့်ခွဲတဲ့လူတွေအသုံးမချလို့တက်တာပါအဲ့တော့ပြည်သူမလူချင်းတဲ့လူတွေအတင်းအုပ်ချုပ်နေတဲ့အခါမှာစီမံခန့်ခွဲလို့မရဘူးအဲ့ဒါကိုအတင်းဆက်အုပ်ချုပ်နေခြင်းတဲ့အခါကျတော့အခုလိုကောက်ပေါက်မှဖြစ်တာအဲ့တော့တိုက်ပြည်မှာစီးပွားရေးပုံမှန်ဖြစ်သွားခြင်းနဲ့ကုန်စည်တုံးကျသွားစေတယ်ဆိုရင်ဒီဆက်အာဏာရှင်တွေအဖမ်းခံပြီးတော့လက်နက်ချမှရမှာမြန်မာနိုင်ငံရဲ့နိုင်ငံရေးထွက်ပေါက်ပြီးဆရာနာရှင်တွေလက်နက်ချအောင်ပါဆရာနာရှင်တွေဖန်ခံအောင်ပါအဲ့ဒါမြန်မာနိုင်ငံနိုင်ငံရေးထွက်ပေါက်ပြီအဲ့ဒီနည်းရလို့ရင်တခြားဘာထွက်ပေါက်မှမရှိပါဘူးအားလုံးမင်္ဂလာပါကျေးဇူးများတင်ပါတယ်အဲ့တော့ပြည်သူကတော့ဘာပြစ်မှမရှိပါဘူးနိုင်ငံသူနိုင်ငံသားအားလုံးအပြည့်မရှိပါဘူးကျေးဇူးဆိုတာအနာပါမရှိတာကျေးဇူးကစူပေါင်းအားနဲ့ပဲအင်အားရှိတာတယောက်ချင်းတယောက်ချင်းမှာဘာအနာမှမရှိပါဘူးအဲ့တော့တယောက်ချင်းအားနဲ့ကျေးဇူးမှာဘာဘာမှအင်အားနေပါလေစူပေါင်းအားနဲ့မှပြည်သူကအင်အားကြီးတာအဲ့တော့အဲစူပေါင်းအားကိုစီးလုံးမှုပဲလို့လားတယောက်ချင်းကတော့ပြည်သူကတော့နီးရတာပေါ့ဘာတော့ဖမ်းနိုင်စီးနိုင်တာလေရဲနဲ့လားဖမ်းနိုင်တယ်ကိုယ်ထောင်ချနိုင်တယ်အဲဒီသူတို့ပြောတဲ့တရားမတရားတဲ့တရားယုံတွေလုတ်ချင်တာလုတ်နိုင်တာပြည်တဲ့အတွက်ဒါပြည်သူက
အပြည့်မရှိပါဘူး။ဒီသူကအပတ်ပါ။အားလုံးမင်္ဂလာပါနော်။